Hi, what's up, everybody? Welcome to Rich Shot Inside of Myanmar. I'm your dude, Susie. Rich Shot Inside of Myanmar. Just wale. That's our stop. The town Jawa bi. Today July. Today ni ba. The town Jawa ni jauh kebawah ma. Tapi mu si zon kah kum ni. That's lah pihon ma. Tu dah mahu no ma. Tu dah dah ayam wa. Kebawah ma. Tapi mu si zon kum ni ba. Hu. That's lah pihon ma. Bajang ni. Oh, pihon wale. Di aru chan chan ni lu. Video B 也挺鸡巴，库马不离钱的，不他妈要啊！所以就老钱的啊，然后啊，stock investment 不得了哈的，后面的不得了哈的，不是没有不如下面的啊，西瓜也啊，business 那不得了哈的，不要钱的品牌，哎呀，后面这鸡巴就是说要离钱的，要subscribe了，不要别的，跟那些太了嘛。OK，不要钱的，你 video 鸡巴的 free stock 路径也阿玛 description 嘛，跟那些有呀嘛的。OK， 但是啊，就 stock 记得吧啊。 第内呗，11,169匹多吧嘞，到时啊，谁都多呗。哦，就来，如果你哪样你妈妈记得，就20分嘛呗，果然还是够多啦嘛些。啊，你在啥多啊？他就匹多了叫，哪样对嘛呗？17%多吧嘞，17%他八九没匹多嘞。market capitalization 200多匹多吧呗。啊，等你老妈面子话，他汤叫啊，等你老妈面子话。 21,21啊，那亚那的维他路是公开俱乐部嘛，啊，那亚那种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 ，那
မှုအတွက်အာ breaking even ဆိုတာအရင်ကျေမှုအတွက်အရန်အာနီးကနေပြီးအရဆက်ကြိုးစားကြပါအစွမ်းတော့စူးစမ်းပါဆိုပြီးတော့ email ပို့လိုက်အဲ email ကအာတတိယ media ရရသွားတဲ့အတွက်ကြောင့်အာဒါမစိုးဒီလိုမျိုးယောဂအခြေအနေဖြစ်နေချိန်မှာကပ်ပေးဆက်နေချိန်မှာကုန်ကားကုမ္ပဏီရဲ့အရှုံးပေါ်နေချိန်မှာဒီကားကုမ္ပဏီက Tesla ကမြတ်တော့မယ်ဆိုတော့ဒါအရန်ကောက်တဲ့တူပါဘာလို့လူတွေကတချို့လူတွေက Tesla ကုမ္ပဏီကားကုမ္ပဏီအမြန်မရှိဘူးမဖြစ်နိုင်ဘူးဆိုပြောလာတယ်ပြီးတော့ delivery ရဲ့ဘယ်လောက် delivery expectation ရဲ့ဆိုရဲမဖြစ်နိုင်ဘူးဆိုပြီးတော့ထင်တာတော့ကြာအဲ့ဟာကြာ Elon Musk congratulates Tesla employees ahead of Q2 delivery report Q2 delivery report ကိုမကြာခင်ပို့တော့မှာမယ်ဒီတပတ်ထဲမှာပဲပို့တော့မှာဟုတ်ကဲ့ကြည့်သူရဲ့အစာကိုကြည့်တော့ around 11 am California အချိန်17:17ဘုံတူးနေမှာဒီနေ့ပေါ့ Tesla CEO ကပြောလိုက်တယ် email ပို့ congratulations just amazing how well you executed especially in such difficult times I'm so proud to work with you အရန်တဘောကြတယ်ဒီမို့တင်ဝန်ထမ်းတွေအလုပ်လုပ်ရအရန်ပျော်တယ်ဆိုပြီးတော့ဂုဏ်ယူတယ်ဆိုပြီးတော့ Tesla Elon Musk email ပို့လာပါတယ်သူအရန်ပျော်နေတဲ့ဘောရှိပါတယ်Tesla expected report is second quarter production number after the bell on Thursday. မလက်ဖြန်ကြာမင်းနေ့တတင်းပိတ် market ပိတ်သွားရှင်းကြရဲ store share ပိတ်သွားကြရဲအဲ production number နဲ့ကားဘယ်နှကားထုတ်ပြီးသွားရဲဘယ်နှကား delivery လုပ်ပြီးသွားရဲဆိုတာမကြားခင်ပြောတော့မှဖြစ်ပါနဲ့မလက်ဖြန် market ပိတ်ပြောပါမယ်ဆိုတော့ once the email suggests Tesla hit its goal ဒီ email ကိုကြည့်စရာအပြည့် Tesla ကသူရဲ့ရည်မှန်းချက်တွေကိုပြည့်ဝတော့ပါပဲ go all out အဓိကခံမှန်းထားတာတော့ wall street က stock share လူတွေခံမှန်းထားတာတက်စား9,200နဲ့ဝင်းကျင်မှာကားတွေကို delivery လုပ်မယ်လို့ Q2 မှာ delivery လုပ်ဝင်တော့ခံမှန်းထားတယ်များတော့ပြ3,900အနေနဲ့8,600မှာဒါအရင်အရေးကြီးပါတယ် expectation က72,000ဒါပေမဲ့ range က 39,000 နဲ့ 86,000 ဖြစ်တယ်။အကယ်၍ဒီတင်းထွက်လာမယ်နော်မလည်းပြန်တကယ် actual number အမှန်အကန်နံပါတ်က9,200ခါကျော်သွားမှာ။ဒါပေမဲ့ 8,600 ကျော်သွားမှာဆိုရင်ဒါ expectation နဲ့ပိုပြီးတော့များသွား။များသွားဆိုရင် stop share ကများတော့အဖြစ်တက်ဖို့များပါတယ်။တက်ဖို့များတယ်။ဒါပေမဲ့တတိထားမှာ stock market မှာဘယ်ကအတက်ကြဆိုတာကguarantee မရှိပါဘူး။တချို့ကုမ္ပဏီတွေတင်းကောင်းထွက်လာပြီးတော့ stock share ကျပါရှိတယ်။ဘာလို့ဆိုလူရဲ့ expectation အရင်များတဲ့ကြောင့်။တချို့ကုမ္ပဏီကတော့တကယ်အဖြစ် actual number ကခံမှန်းထား number နဲ့ပို့ပြီးတော့များသွားတော့ stock share ထွက်တော့။ဒီ case မှာဆိုတော့86,000ထွက်
ရမြားမှာဆိုရင် store share ထိုးတက်မှု chance ပိုများပါတယ်ဟေ့နောက်တစ်ခုကဘာအရေးကြီးလဲဆိုတော့အာ S&P 500တို့ Tesla store မကြခင်ပါတော့မယ်အခု Tesla store က S&P 500မှာမရှိပါဘူး S&P 500ဆိုတာဘာလဲဆိုတော့အခုမှ store share စကစားတဲ့လူတွေမသိသေးဘူးဆိုရင်အာ US မှာအကြီးမားဆုံးကုမ္ပဏီ900ရဲ့ကိုစုထားတဲ့ index ပေါ့ပြောရပါအာ 80% of US market company ဒီကုမ္ပဏီအခု900ကကုမ US မှာရှိတဲ့ public company ရဲ့အားလုံးရဲ့ 80% market capitalization ရှိ market capitalization ဆိုတာအာ share နဲ့ဟို share ဈေးနှုန်းနဲ့မြောက်နေတာကို market capitalization ခေါ်ပါတယ်အဲဒါ S&P 500တကယ် USA ရဲ့ stock market USA နဲ့ stock market ကိုပေါ်ပြထားတဲ့အကောင်းဆုံးအရာဖြစ်ပါတယ် S&P 500မှာပါဖို့ဆိုရင်ဒီ criteria ရှိရပါမယ်ဒီ criteria ဆိုတော့ရှိရဆိုရင်အကောင့်ကြီးက S&P 500ပါဖို့ကျင်းနေပါပြီပါဖို့ကျင်းနေတော့ရှိပြီအဲ S&P 500ပါဝင်ဖို့ဆိုတာဒါတော်တော်လေးဂုဏ်ရှိပါတယ် US company ဖြစ်ရမယ် market cap က 5.3 billion နဲ့ဖြစ်ရမယ် Tesla 5.3 billion ကျော်သွားကြားလာပြီအာ public flow မှာ consider at least 50% outstanding share public တွေလူတွေထွက်လို့ရ stock share အနည်းဆုံး50%ရှိရမယ်ရှိစုစုပေါင်း stock share ရဲ့အဓိကအရေးကြီးက it must have positive reported earnings in the most recent quarter as well as over the four most recent quarter ဖြစ်ပါတယ်အဲ့ဒါကိုကြည့်ရမယ်ဆိုရင်အခုဒီ quarter မှာလာ positive quarter ဖြစ်မယ်စေ profit ရမယ်ပြီးတော့လုံခဲ့တဲ့4လ4ခု quarter ဆိုတာ3လတစ်ခါ3လတစ်ခါပြောလုံခဲ့တဲ့အဲ့လိုမျိုးလေးခါပဲပို့ပြီးများတယ်ဆိုရင် S&P 500နဲ့ပါပါပြီအဲ့ criteria တစ်ခုပဲလိုတယ်ပြီးတော့ store ရတယ် active market ရှိရမယ် must trade for reasonable price ရှိရမယ် guarantee မဟုတ်ပါဘူးဒါပေမဲ့ minimum requirement ဖြစ်ပါတယ်အဲ့တော့ S&P 500 Tesla ကနောက်ထပ် report လုပ်အောင်မယ်ဆိုရင် needs to post earnings of no worse than 1.4 1.4 out တဲ့နည်းတော့မဖြစ်ပါဘူးနည်းတော့မဖြစ်ဘူးဒီ S&P 500မှာပါမယ်ဆိုအဲ့1.41နဲ့အထက်ဆိုရင်ဒါပါဖို့ကကျေးဇူးတော်ရှိပါပြီ Tesla has earned 1.42 earnings per share over the past 3 quarters လုံခဲ့တဲ့အချိန်3ခါမှာ1.42တဲ့1.42ရပါတယ်အားရအဓိကကဒါ1.41 out တယ်မနေ့မဖြစ်ဘူးဆိုတာနေ့တော့မဖြစ်ဘူးဆိုတာS&P 500မှာပါကျယ်ဆိုရင်မဖြစ်ပါဘူးအဲ့ရများလဲဆိုရင်ဒါတင်းတင်းကောက်မှာ Okay S&P 500မှာပါဖို့ဆိုတာဘာကြောင့်သူတွေအရင် excited ဖြစ်လာလဲဘာကြောင့်အရေးကြီးလဲ Why is it a big deal? Big deal ဘာကြောင့်လဲဆိုတော့ USA stock index funds are more popular than equity managed funds for the first time ever. That 2019 ပြောတာ2019 August 31st မှာအဲ index funds က 4.23 trillion ဆိုတော့ရှိတယ်လူတွေပတ်စပ်ထဲတာ 4.23 trillion ရိုးရိုး actively managed funds တွေပိုများတယ် index funds ဆိုတာလူ manage မလုပ်ဘူးဒါပေမဲ့အဲ funds တွေပတ်စပ်ထဲတာဆိုအဲ S&P 500 company တွေမှာကိုယ့်ပတ်စပ်တွေပါသွားတဲ့ job company အခု900ကိုပိုင်တဲ့သဘောပါအဲ့ဒါဆိုတော့ S&P 500ပါတယ်ဆိုရင်ဒီပတ်စံတွေအများစုက Tesla company ကဝင်ဖို့ဝင်ရမယ် company stock တွေဝင်ရမယ်မဝင်ဖြစ်ဘူး။ဘာလို့လဲဆိုတော့ S&P 500ကလူတွေအများအများ save လုပ်တယ် investment လုပ်တယ်အဲ့ဒီ Tesla stock ဝယ်ပြီးတာဖြစ်သွားဝယ်ပြီးတာဖြစ်သွားအလိုနေ Tesla stock ကဈေးကတက်ဖို့က chance ပိုများတယ်ဒါ 4.23 ရှိရတော့ကြောက်ပြ Okay ပြီးတော့အဲ့တခုလည်းမဟုတ်ပါဘူးတင်းကောင်းတခုကနောက်တစ်ခုကရဲ department တွေရဲတပ်ဖွဲ့တွေ Tesla monitor ကို service တုံးကြည့်ရယ် service တုံးကြည့်တော့တချို့အိန္ဒိယလောက်မှာရှိရည်ဒီမြို့တွေမှာဆိုရင် police department ကသူ့ရဲကားတွေကို Tesla monitor တွေတုံးတော့တယ်ပြီးတော့ဒီ police department ရဲ့ရဲချုပ်ကဘာပြောလဲဆိုတော့ two big things we are looking at one shopping for cars were obviously cost and performance ကားဝယ်ခါမှာသူနှစ်ခုပဲကြည့်ရယ်ဈေးနှုန်းနဲ့performance ရည်သွေးကောင်းတာမောင်းအောင်မြင်တာအဲ့လိုမျိုးပေါ့ many times when you get the car that is your cost range you sacrifice performance နှစ်ခုရဖို့ဆိုတော့တော်တော်ခက်ပါတယ်တဲ့ Tesla နဲ့တွေ့တော့ performance အရရင်ကားတွေပိုကောင်းတယ်အခုမောင်းနေတဲ့ကားတွေပိုကောင်းတယ် it's amazing it's smooth it's powerful it's handles great အကုန်လုံးကောင်းတယ်သူကပြောတာပြီးတော့အဓိက Tesla 6000တက်တာတယ်အခုလက်ရှိတုံးတယ် Dodge Charger ဆိုကားတုံးနေတာသူအဲ့ဒေါ်ဆာရတဲ့ပိုစကြီးရဲ့ဒါပဲနှစ်တန်းနေ6000ပိုစက်တာဟိုဟာဓာတ်စီထည့်စရာမလိုအဲ့တော့ကြောင့်6000တက်တာလေ
ပြီးတော့ အဲ့ဒါကြည့်ရမှာဆို အဓိကပြောကြည့်ရမှာဆိုရင် they expected that the electric vehicles will pay for themselves in about 2 years နည်းနည်းတည်းကြည့်ရတယ်မယ် ဟိုက investment လုပ်ထားတယ် ရဲထဏာရဲကအများကြီးမောင်းအောင် investment လုပ် နည်းနည်းတည်းကြည့်ရတယ်မယ် ပြောတယ် တချို့ဟာလေဆိုရင် 19လထက်အောင် အရင်ကြည့်မယ်လို့ပြောထားတယ် ဒါအရင်အကောင့်တည်းမှာ အဲ့လိုဆိုရဲအဲ့လိုရဲထဏာတွေ တမျိုးတမျိုးပြောင်းလာမယ်ဆိုရင် စဉ်းစားကြည့်တယ် USA မှာပြီးနေ ဒါအများကြီးရှိ မျိုးအများကြီးရှိရဲထဏာအဲ့လိုအများကြီးပြောင်းလာဒါဒီမန်အများကြီးဖြစ်တော့မှာသူကတွေးတောင်မှာပြောနေတယ်24လရဲ့စာရယ်19လပြည့်မယ်ဒါပြီးအီဗန်ပွိုင်းဘရိတ်အီဗန်ပွိုင်းအရေးကြီးပါတယ်ညီမရဲ့အရင်အင်ဗက်စမန့်လို့ညီမပြန်ရတယ်ဆိုရင်ဒါတန့်ပါတယ်ဟာလားပြောတာပါโอเคအခုဘာလုပ်ရမလဲယူရောက်ခံနေပြီအာရောင်းရင်ကောင်းမလားဝယ်ကောင်းမလားတက်စလာစတော့ဒါမှမဟုတ်ဒီကကင်ထားရင်ကောင်းမလားโอเคအဲ့ဒါတစ်
ဖြစ်တော့ 261 ထိကျသွားတယ်ပြီးတော့အဲ့ဒါလည်းမကပါဘူးအရင်ကမဖြစ်ခင်မှာလည်းကြည့်တာပေါ့ဆို887ရှိရယ်ပြီးတော့နောက်တနေ့မှာ740ကျသွားတယ်အဲ့တော့အတက်ကျမြန်တဲ့ stock ဖြစ်ပါတယ်အာ1 year 5 years ရပ်အဲ့လိုပဲတက်ကျရှိပြီးတော့လည်းဒီ2015မှာဘာမှမလှုပ်ဘာမှမလှုပ် stock share က2015 2019ဒီဘာမှမလှုပ်ပြီးတော့မတော့ရှော့ထူးတသွားပြောမရဘူး2020ရဆက် 2021 2015ဒီဘာမှ2025ဒီဘာမှမလှုပ်ပဲဖြစ်နိုင်တယ်ပြီးတော့ဒါမှမဟုတ်အရန်ထူးတသွားရင်ထူးတသွားနိုင်တယ်ဒါမှမဟုတ်ထူးကြပါနိုင်အားရော Tesla stock ကိုအာဆရာဝယ်ထားပါတယ်ဘာလို့လဲဆိုဆရာယုံကြည်ရဲ့ဒီ Tesla stock ဈေးတက်မယ်ဆိုတော့ဘာလို့လဲဆိုတော့ဒါစီစီရဲ့ကြနေတယ်လူတွေမမအောင်ပြီးတော့နောက်ပိုင်းလူတွေ environment friendly ဖြစ်ရမယ်ဆိုပြီး electric car တွေမှာပြောင်းဝင်အောင်မယ် trend က electric ဘက်ရောက်နေပြီ solar လို့ electric ထွက်ဘက်ရောက်နေပြီပြီးတော့ battery ဈေးရာဈေးကျနေပြီသူ Tesla battery ရာဈေးကြီးရယ်အဓိက electric car မှာဆိုတော့ battery ဈေးကြီးရယ်ဒါ battery ရာဈေးတဖြည်းဖြည်းကျနေပြီပြောတယ် efficient ပိုဖြစ်တယ်ပိုကျနေပြီးတော့ charger လောက်ရဲ့အချိန်ကတဖြည်းဖြည်းတဖြည်းဖြည်းရော့လာပြီအရင်က charger လောက်တွေတရေရောက်လောက်လာဆက်နိုင်ရောက်လောက်အောင်ရှိရတယ်မို့အဲ့မရှိခုကတဖြည်းဖြည်းလေးအချိန်ညော့နေပြီးတော့နောက်ဆုံးဓာတ်ဆီဖြစ်တဲ့လောက်ပဲအချိန်ကြာမှဆိုရင်စဉ်းစားကြည့်ဓာတ်ဆီကဘယ်သူမှမဝင်တော့မဝင်တော့ဆိုအဲ့ဓာတ်ဆီကားရဲ့ဈေးမကြရင်ထိုးချရတော့မယ်။ဘာလို့ဆိုအခုတပိဒီယောဂဖြစ်နေချိန်မှာလူတွေကားမဝင်တော့ဘာလို့တိတ်မဝင်လို့ဆိုတော့ Tesla ကအခင်းကြီးကသူထွက်လာမယ်ကားသူ့ရဲ့ဒီမန်အမြန်နဲ့ရမှဆိုရင်ဒါလူတွေအဓိက Tesla တော့တော့ကြိုက်နေဆိုတာတက်တည်ပြပြဖြစ်သွားပါလေ။အာရောဝယ်လာမဝယ်လာကိုယ့်ကိုဆုတ်ဖြစ်ရပါမယ်။ကိုဒီ stock share နောက်ထပ်ဆရာထင်နေပြောပါမယ်တော့နောက်9နှစ်10နှစ်ကြီးနားနိုင်ရကြံနားနိုင်တယ်ဆိုရင်မှဝယ်ပါဘာလို့ဆိုဒီကြားထဲမှာအတက်ကြဆောင်ရှိရပြောမရဘူးအာကိုဝယ်1000ဝယ်ပြီးတော့နောက်နှစ်ကြာ900ရဖြစ်ဖြစ်သွားနိုင်တယ်အဲ့လိုမျိုးအတက်ကြခံနိုင်မှဆိုရင်ဒါဒီ bear stock share မှာမဆို investment လုပ်မှာစအနည်းဆုံး9နှစ်10နှစ်ကြီးပါဒီ business နောက်လာ9နှစ်10နှစ်အနည်း20မှာပါတိုးတက်နိုင်ခဲ့ရှိရအဲ့ယုံကြည်ရဆိုရင်မှအဲ့လိုမျိုး business investment လုပ်ပါ Tesla မှမဟုတ်ပါဘူးအာပြီးတော့ဘယ်လိုမျိုးရောင်းမလဲအကေးပလေးတရဒီ stock share ဈေးကြီးတဲ့ထင်နောက်တစ်ချိန်ကျမှဆိုရင်ရှိတယ်ဆိုရင်ရောင်းချင်ရောင်းရတယ်ဒါပေမဲ့စက်ကန်အာဆရာမြေပြောရမယ်ဆိုဆရာစက်ကန်တာပဲဘာလို့ဒီ stock share ဆက်တက်မလို့ထင်တယ် business trend မှာကြည့်ရနောက်10နဲ့20ပြည့်လဲအာဒီ company ကဆက်ပြီးရှိနေလို့မထင်တယ်အာရော့ဒီ trend တွေအတွက်တော့အားကြောင့်ဆက်ပြီးခြင်လာပါမယ်ကျင်းအားဆိုရင်မဝရသေးဘူးဆိုရင်နောက်ကြောက်သွားပြီလားစဉ်းစားရမယ်ဆိုရင်နောက်9နှစ်10နှစ်ထိဆက်ခံနိုင်မယ်ဆိုရင်ဈေးဆက်တက်မထင်ရဆိုရင်အခုဝယ်ရပါတယ်ဒါကကိုကဆုံးဖြတ်ရမှာပါ investment advice ပေးရမှာပေါ့ဒါကကျွန်တော်တိတော့ share လာကျွန်တော် education ဒါဒီ channel education entertainment purpose အနေနဲ့ပါ okayOnly well, perfect. စကားလေးကိုတစ်ချက်နားထောင်လိုက်အောင် Only by something that you will be perfectly happy to hold if the market shut down for 10 years. Now say နေမှာ market stock market မဖွင့်ဘူးဆိုရင်ဒီ stock share ဝယ်ထားမှဆိုရင်ပျော့မလားအပျော့မယ်ဆိုရင်ယုံကြည်ရဆိုရင်ဝယ်ထားလိုက်တော့ well, perfect ပြောပါ Okay, subscribe and share ဒီ video လေးပါ question ရှိအမရေးထားပါ Tesla stock ပိုင်ရှင်လားပိုင်ရှင်ဆိုရင်ပိုင်ရှင်ဖြစ်တယ်အမရေးထားဝယ်မယ်ဆိုရင်မဝယ်ရသေးဘူးဝယ်မယ်ဆိုရင်အောက်မှာရေးထားရောင်းမယ်ဆိုရောင်းမယ်ဆိုအောက်မှာရေးထားပါဘာကြောင့်ရောင်းမှာလဲအဲ့လိုမျိုးအခု reason ပေးထားအောင်ရပါတယ် okay
တင်တန်းတွေပို့ပြီးတော့ serious ဖြစ်ချင်ရင်အောင်မြင်ချင်ရင်တင်တန်းတက်ချင်ဆိုတက်တန်းတက်ရပါတယ်အလောက်ရှာတဲ့တင်တန်းသူတက်ရပါတယ် courses.richardinsanamon.com ပြီးတော့ Real Estate Agent လုပ်ချင်ရင်အင်ချမ်းအကျိုးစားလုပ်ချင်ရင်ဒီတင်တန်းတက်ရပါအင်ချမ်းအကျိုးစားတစ်ထောင်ကိုပြည်နယ်မှာမူတည်တစ်ထောင်တစ်ထောင်နဲ့စောက်ရပါတယ်ဒါဘယ်နိုင်ငံမှာရပါတယ်ဟိုပါဆို Australia မှာနေမလားကနေဒါမှာနေမလား UK မှာနေမလားအင်ချမ်းအကျိုးစားလုပ်ငန်းဆိုတာဟာစရိတ်နေနေနဲ့စောက်ရမယ်လို့ထင်ပါတယ် US မှာဆိုတထောင်တထောင်လဲဆိုစောက်ရပြီကိုပြည်နယ်မှာမူတည်ရပြီးတော့ဒီက college degree မလို့ပါဘွဲရစရာမလို့ကိုကိုယ်တိုင် US ကပြည်နယ်အများစုမှာဆိုရင် session နဲ့ပြည့်ရပြီ session နဲ့ green card တို့မျိုး citizen ဖြစ်ရမယ်ဟိုသူ့ရဲ့ background ကရှင်းနေရမယ်အမှုကိန်းမှာမရှိရဘူးအဲ့လိုမျိုးဆိုစလုပ်ရမယ်တချို့ပြည်နယ်ရော high school ရအောင်ရမယ်အဲ့ဒါပဲ high school ကဘယ်နေရာမှာဆိုအောင်ရတယ် US မှာမအောင်စရာမလို့တနည်းကိုတိန်းချင်ရလာမှာလေတချို့လူတွေမိန်းနဲ့ချင်ရတယ်3လ5လလောက်ပြီးမိန်းနဲ့ချင်ရှိရအဲ့ရောတက်ချင်တက်ပါပဲနိုင်ငံကဆိုမြန်မာပြည်က creator ပဲဖြစ်ဖြစ်မြန်မာပြည်မှာ agent လုပ်နေဆရာပဲဖြစ်ဖြစ် Australia မှာ agent လုပ်နေဆရာဖြစ်ဖြစ် UK Canada Europe ကျန်တဲ့နေရာ Japan Korea တက်ချင်တက်လို့ရပါတယ် concept တွေအတူတူပါပဲ store share တင်တဲ့တနစ်စာအခု promotion က access ပေးတာပါလဲ sign လုပ်ပါတနစ်စာvideo ကြည့်ရပါတယ် sign လုပ်ပါ video ချက်ချင်းကြည့်ရပါတယ်စောင့်ကြံမလို့ပါဘူး24/7ကြည့်ရပါတယ်မြန်မာကိုပြောတော့ပါတယ် slide ရောထုတ်စံတဲ့ YouTube video အတိုင်းပဲအင်္ဂလိပ်လိုပြောတာပါပြီးတော့ sign လုပ်လာပါတင်တန်းသားရဲ့အားလုံးအောင်မြင်ကြားပါတယ် Facebook မှာလည်း testimonial post လုပ်လာပါတယ်ဒီ promotion မကုန်နဲ့တော့ sign လုပ်လာတဲ့ causes.richardinsanamon.com okay question ရှိရဆိုရင် voice mail နဲ့ဆက်သွယ်ခြင်းဆိုရင် instagram မှာဆက်သွယ်ရပါတယ် free store audio book ရယူမဝေးပါနဲ့အောက်မှာ thank you for watching subscribe youtube and facebook and instagram I will see you in the next video bye bye